အသုံးများတဲ့နေ့စဉ်သုံး English verb တရ eat စားတယ် drink အတောက်တယ် go သွားတယ် come လာတယ် see မြင်တယ် look ကြည့်တယ် watch ကြည့်ရှုတယ် read ဖတ်တယ် write ရေးတယ် speak ပြောတယ် talk စကားပြောတယ် listen နားထောင်တယ် hear ကြားတယ် walk လမ်းလျှောက်တယ် run ပြေးတယ် sit ထိုင်တယ် stand ရက်တယ် sleep အိပ်တယ် wake နိုးတယ် study စာလေ့လာတယ် learn သင်ယူတယ် teach သင်ပေးတယ် work အလုပ်လုပ်တယ် play ကစားတယ် buy ဝယ်တယ် sell ရောင်းတယ် pay ပေးချေတယ် open ဖွင့်တယ် close ပိတ်တယ် start စတင်တယ် finish ပြီးဆုံးတယ် make ပြုလုပ်တယ် do လုပ်တယ် use အသုံးပြုတယ် need လိုအပ်တယ် want လိုချင်တယ် like ကြိုက်တယ် love ချစ်တယ် hate မုန်းတယ် help ကူညီတယ် call ဖုန်းခေါ်တယ် ask မေးတယ် answer ဖြေတယ် tell ပြောပြတယ် say ပြောတယ် meet တွေ့ဆုံတယ် visit အလည်သွားတယ် wait စောင့်တယ် bring ယူလာတယ် take ယူသွားတယ် give ပေးတယ် get ရတယ် keep သိမ်းထားတယ် hold ကင်ထားတယ် ဖတ်ထားတယ် send ပို့တယ် receive လက်ခံတယ်ရှုပ်ပြတယ် find ရှာတွေ့တယ် lost ပျောက်ဆုံးတယ် win အနိုင်ရတယ် change ပြောင်းလဲတယ် move ရွှေ့တယ် clean တန်ရှင်းရေးလုပ်တယ် wash ဆေးကြောတယ် cook ချက်ပြုတ်တယ် cut ဖြတ်တယ် drive ကားမောင်းတယ် ride စီးတယ် travel ခရီးသွားတယ် smile ပြုံးတယ် laugh ရေးတယ် cry ငိုတယ် sing သချင်းဆိုတယ် dance ကတယ် draw ရေးဆွဲတယ် build ဆောက်လုပ်တယ် fix ပြင်တယ် break ချိုးဖြတ်တယ် grow ကြီးထွားတယ် remember မှတ်မိတယ် forget မေ့တယ် think စဉ်းစားတယ် know သိတယ် understand နားလည်တယ် believe ယုံကြည်တယ် hope မျှော်လင့်တယ် try ကြိုးစားတယ် decide ဆုံးဖြတ်တယ် choose ရွေးချယ်တယ် agree သဘောတူတယ် follow လိုက်နာတယ် let ဦးဆောင်တယ် join ပါဝင်တယ် leave ထွက်ခွာတယ် arrive ရောက်ရှိတယ်